기다려야 대중야 Something deep inside Winter like ground 그냥 One time in my daily Do 용지도 시사포 Getting up, everybody now! Living raw, living raw. She's a million ways. I don't do just as all. Love alone, come on in there.
忧郁的心，对你一照亮你眼泪，梦中的那面面积的那的心，你的路也落吧不明，那发动个把激励အဲ့ကြတော့ဘလို့ဟာမျိုးလေးဘလို့ကြိုက်လေနားထောင်ရတာဆိုတော့ကအမျိုးသားအစုံကြိုက်နေပြန်ကျွန်တော်ကြိုက်တယ်ဒါပေမဲ့ကျွန်တော်နဲ့ live ဖတ်တဲ့အောင်ပဲကျွန်တော်ပြန်ရွေးဆိုတာပေါ့နော်အဲဒါပေမဲ့ music မျိုးသားတော့ကျွန်တော်တိတ်ရွေးလို့မရှိပါဘူးကျွန်တော်အကုန်လုံးနားထောင်တယ်အကုန်လုံးကြိုက်ပါလက်ခံတယ်ဘယ် instrument ကိုတီးရတာအကြိုက်ဆုံးကျွန်တော်လားဟုတ်ကျွန်တော်ကဂီတာကိုပိုကြိုက်ပါဂီတာဂီတာနဲ့ vocal ကိုပဲ main โอเคဘရာဆိုတာမကောင်းဘူးအဲ့လိုမျိုးထားမှာမ live ဖတ်ဘူးအဲ့လိုမျိုး comment တွေရှိခဲ့ရှိလာခဲ့ရင် brother ဘယ်လိုမျိုး face လုပ်မလဲပေါ့ကျွန်တော်ဘယ်လိုမှမလုပ်ဘူးကျွန်တော်ကြိုက်ညာကျွန်တော်လုပ်တယ်ဆိုကြိုက်တယ်ဟုတ်နော်ပြီးပြီဟောကျွန်တော်တို့မှာအဲ့လောက်ကြီးမလိုက်ဖန့်အောင်လည်းလုပ်မယ်လို့တော့ကျွန်တော်ဟုတ်တယ်အကောင်းဆုံးဖြစ်မယ်ဆိုတော့ပဲထူးဆင်းမအောင်နော်ဟုတ်ကဲ့ကျွန်တော်လည်းဒီလိုမျိုးမှတ်ရပါပဲဒါပြောစောပေးရကျေးဇူးများတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဆို easy bro easy ဟုတ်ကဲ့ဟုတ်ပါဖုန်းပါတော့ဓာတ်ပုံပေါ်တော့ရဲဒါ check Okay.သူတို့ဖွဲ့လဲအားကြတော့ကျွန်တော်ကဒီပါဝင်ဖြစ်သွားတာပါလုပ်ခဲ့တဲ့ performance အပေါ်မှာတော့အားရပါတယ်ဘယ်လိုပဲဖြစ်အမိုင်းဝင်းနဲ့အောင်တော့ကျွန်တော်အသက်နိုင်ဆုံးကြိုးစားမှပါဝင်ဖြောပြထားပါတယ်ကျွန်တော်ဆိုဒီနေ့ဆိုတာတော်တော် fine နော်ရှင်းပါ key range ကတော့ညင်နာတယ်ရောတော်တော်ပိုက်တယ်ပြောသူ့ထားပေါ့သူ့ထားတစ်ခုရှိတယ်တော့အဲ့လိုဆိုအဲ့လိုခံစားရတယ်လို့ iconic တစ်ခုဖြစ်တယ်ပေါ့တူပါဆို energy လည်းရှိတယ်ပါနော် energy လည်းရှိတယ် forget တုံးသဘောကြတယ်သူနော်ကလာတော်တော်လှတယ်ကလာသူကလာတယ်ဟို expression ရောတုံးရောဘယ်လိုဘယ်လိုပြောရ rock dance ဆိုပေမဲ့အဲ့ထဲမှာမှထူကြထူကြတယ်ဆိုတော့ကျွန်စုတွေ့ရတာကျတော့သူကတစ်ခါကျရင် confidence ကနည်းလေးတစ်ခါကျရင်အဲ့လိုဖြစ်နေတာတကယ်ကမမှန်ဘူးသူရဲ့လုံနိုင်စရာတကယ် energy ရတကယ် mic mic ဆိုတော့အဲ့တော့နောက်လာမတဲ့အောင်ပဲဆောင်းလိုက်ပါ Okay okay